ตอนนี้พี่มาสูนี้ดียาซาลงตัวนี้สัตว์ตัวนี้ไปเฉยสัตว์ตัวนั้นเราเองอ่ะมีบ้านเลยแปมปูบีดาบเนาะอ่ะเนี่ยถ้ามาตาวงสูบีสร้างกันเนี่ยแต่ในแต่ชาทายค่ะถ้ามาตาวงเนาะรู้สึกว่าไอ้ยาหนีมาซาบีพัฒนาต้นที่แรงเนี่ยปีเฉยมาดูที่อันนี้มารู้สึกน่าจะลงเวนายเอาจูซาไม่บ่เนาะอ่ะเนี่ยไม่เข้าใจประเด็นนี้สูจ้าบ่ทบตัวทีท้ายเว้ยบ่เรายาจะไม่เอากงสูบีเด้สูบีเราสัตว์ตัวลงเวนเด็ดเด้บ่เออเสวยเวียดุติยานี่ป่ะเนาะตติยานี่จ้ะเรารู้สายนี้ก็ไหนอ่ะจ้ะมั้ยบอกว่ารู้สึกญาติเราดีใส่ยงอ่ะเหมี่ยวตะกงเป็ดสรแล้วคัสเตอร์มาเนี่ยลายอ่ะอสิไม่ปี้อูพี่แล้วดีใส่ยงอณีทาเนี่ยจ้ะเราจี้อ่ะแล้วอสิไม่ปี้เรารู้สายนี้တော့ဖွင့်มาဖြစ်มั้ยป่ะเนาะสออ่ะสายนี้ဖွင့်ဖို့ဆိုပြီးတော့တติยาเนี่ยနေมาสายဖွင့်มั้ยဆိုပြီးတော့နှစ်ယောက်ตา조사จ้ะป่ะเนาะ조사ပြီးတော့ประสันนี่เอลูไปสู่เลยสิอ่ะ4နှစ်ญาติเนี่ยมาบ่รู้อย่างมั้ยไม่ติดอูป่ะเนาะบ่าตะคุกๆเลิกจ้ะแม่ป่ะคุกๆก็แทบพี่ก็แช่แม่ป่ะอสาไอ้ ready to wear นี่ทุบเลยป่ะเนาะ4 2เมี่ยงสอだแม้ไอ้4 2เมี่ยงมาโควิดဖြစ်ตัวอ่ะเนี่ยสอไอ้ยาทุบโตด้วยสู่ท้ายงวยดีเนี่ยนี่แหละอกုံลงเปลี่ยนพี่ก็เปลี่ยนต้งไล่อ่ะเนาะต้งไล่อ่ะต้งไล่พี่ก็นอกมาไอ้ลูกเนเนจิซีเปลี่ยนพี่ก็หว่าขึ้นมาเปลี่ยนพี่ก็กูสู่พี่တော့แม้เอาแต่แท้ตะคุกแท้แช่มาเลยยามาป่ะเนาะโอเค first wave มาตรงอ่ะเราวินแนนี่โหกูอ่ะจี้ๆท้าနိုင်ดีเลยป่ะเนาะကြည့်ထားနိုင်နေဆိုတော့ကိုလည်းသူတို့သူအလုပ်ဘာမှမရှိဘူးဆိုပေမဲ့ကိုမြမတို့ကတော့လက်ကားပေးရများတယ်လက်ကားပေးတော့လက်ကားသမားတွေကလည်းမယူနိုင်ဘူးပေါ့နော်ဟိုပွဲလည်းမရှိဘူးပုံမှန်အဲ့လိုမင်္ဂလာဆောင်တို့အလှူတို့နောက်ကထိန်တို့ဘာတို့ပေါ့အဲ့လိုမျိုးတွေမှာအဲ့အချိန်မှာအကုန်လုံးကရက်သွားတဲ့အချိန်မှာအဲဟွာဖြစ်ပါတယ်ဒါပေမဲ့ပထမ wave မှာတော့တောက်ခံတာသေးတယ်ဒါဝင်နေလာတာပေးပြီးတော့ဒါသူတို့လည်းအဆင်မပြေဘူးပေါ့လေဆိုပြီးတော့နောက်ပိုင်းကျတော့ဝင်နေအများတယ်လေ။နောက်ဒုတိယ wave တောက်ရောက်တဲ့အချိန်မှာမရတော့ဘူး။ကိုကဟိုငှားဟိုဆိုင်ကန်းငှားတဲ့ဇယိတ်တွေရောဒီဟိုစက်ရုံဇယိတ်တွေရောပေါ့နော်။အဲ့လိုမျိုးတွေနဲ့ဆိုတော့ဝင်နေနေရှော့ချလိုက်ရတယ်။ရှော့ချပြီးတော့နည်းနည်းအဆင်ပြေမဲ့လူတွေလောက်ပဲခြံထားခဲ့ရတာပေါ့နော်။အဲ့တော့စိတ်လည်းမကောင်းပါဘူးသူတို့လေ။အဲ့လိုဒါပေမဲ့ပြန်ပြီးတော့ကိုပြန် run နိုင်တဲ့အချိန်မျိုးဆိုရင်တော့ဒါသူတို့ပြန်ပြီးတော့လက်တွဲဖို့တွေပါတယ်ပြောရတာပေါ့နော်။အဲ့လိုကလာတော့အကုန်လုံးတော့ခက်ခဲကြတာပဲ။ဆိုလို့ဒီလုပ်ငန်းရဲ့မှာမဟုတ်ဘူးပေါ့နော်။ဆိုင်လေးရက်ထားလိုက်လုပ်ငန်းတွေအကုန်လုံးကတော့ခက်ခဲကြရပေါ့နော်။အကုန်လုံးကတော့ခက်ခဲတော့ဒီကာလာကြီးမှာကိုအနေနဲ့ zoom mic ပြီးတော့လုပ်ပြန်ရင်လည်းအဆင်မပြေဘူးလေနော်။ဟိုဆိုင်ကန်းဆိုလေဆွမ်မလို့ဆိုရင်အဲ့တစ်နှစ်လုံးကြီးကအလက်လုံးတသက်ကြီးလို့ဖြစ်သွားတာဆိုင်ငန်းကကိုကိုဗစ်ကာလာကြီးမှာငှားအဲ့ကာလာကြီးမှာဆိုတစ်နှစ်လုံးနီးပါးငှားခါကြီးကဒီတိုင်းဖြစ်သွားတာပေါ့နော်ဆိုခက်ခဲတာပေါ့နော်ချိုးတွေကကြတော့ထင်ကြရင်ညီမတို့ပျော်ပျော်နေတတ်တယ်ဟို live ဆိုလဲညီမလေးတို့ကြည့်ပူမှာပါဒီဟိုညီမတို့ဆို live လွှဲနေနေဟိုအများရောင်းရသည်ဖြစ်စေမရောင်းရသည်ဖြစ်စေနှစ်ယောက်လုံးကပျော်ပျော်နေတယ်ပျော်ပျော်နေပြီးတော့ဟိုလက်ဆောင်နေဆိုတာလည်းအများမဲဖောက်ပေးလိုက်မျိုးစုံပေါ့နော်ကိုလှုပ်ပေးတယ်လှုပ်ပေးတာကိုလှုပ်ပေးနိုင်နေဟာပေါ့နော်ဆိုတော့အကုန်လုံးကခက်ခဲနေကြမယ်လေတည်တည်ရဲ့အတွက်ကြောင့်မလို့စွမလို့ဆိုလို့ရှင်ဟိုအတင်းလည်းဟိုဈေးကိုကိုနိုင်တယ်ဒီလိုကာလာကြီးမှာစားတော့နဲ့ဒီလိုပစ္စည်းမျိုးနဲ့နှိုင်းရှင်မယ်ဆိုရင်စားတော့ပဲကိုလည်းဝယ်ဖို့ရမယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ရှိုးတင်တာလေးလည်းရှိုးတယ်သူများရဲ့ဒါကိုလည်းကိုနားလည်ပြီးအမေမလုပ်လို့ကလည်းမရဘူးပေါ့နော်ဒီလုပ်ငန်းကြီးကမလုပ်ဘဲနဲ့ဒါကြီးရက်နေလို့ကလည်းမဖြစ်တဲ့အတွက်ကြောင့်မလို့ဟိုဒီဇိုင်းလေးတွေစဉ်းစားတယ်ဒီဇိုင်းလေးအစ်တလေးတွေထုတ်တယ်ဟိုကိုဘလိုနီးလေးနဲ့ကိုဘလိုရောင်းရမလဲအဲ့လိုလေးစဉ်းစားပြီးတော့ကိုတော့စူးစမ်းပြီးတော့လေပတ်နိုင်အောင်တော့လုပ်နေရတာပဲပေါ့အဓိကတော့ဟိုတချို့ကျတော့ငွေရှာတယ်ပေါ့နော်ရှာပြီးရင်တော်တော်များများပေါ့သုံးမိလိုက်ကြရလဲရှိမယ်စုတာကိုတိတ်ပြီးတော့မစုဖြစ်တာလည်းဖြစ်မယ်စုမလို့ကြတော့အဓိကကိုရှာတယ်ဟိုသုံးနဲ့သုံးပါတယ်သုံးနဲ့သုံးနဲ့လူတိုင်းရှိတယ်လူလိုက်တယ်သုံးနဲ့သုံးနဲ့စုတဲ့ဟာလေးကိုလည်း limit လေးထားပြီးတော့စုပြတယ်တတ်မှတ်လေးစုပြတယ်ပေါ့နော်ဘာလို့လဲဆိုတော့အမြဲတမ်းစီးပွားရေးလုပ်တယ်ဆိုတာညီမရဲ့အမြဲတမ်းဟိုမြက်မယ်လည်းမဟုတ်ဘူးရှုံးမြက်ဆိုတာတော့အမြဲတွန်တွဲနေရတယ်ရှုံးမဲ့တွန်တွဲနေတဲ့ခေကြီးမှဆိုတော့ဟိုခဲလို့များရှုံးခဲ့ရင်ဆိုရယ်စိတ်ကလည်းအမြဲတမ်းရှိတယ်နှစ်ယောက်သားမှငါတို့တစ်ခုဖြစ်ခဲ့ရင်ငါတို့ဘယ်လိုလုပ်မလဲဆိုရယ်ဟာလည်းစိတ်ထဲမှာရှိအဲ့ဒီအတွက်ကြောင့်မို့ backup အနေနဲ့တော့ဒီအမောင်းလေးတစ်ခုတော့ကိုရီးယားအမြဲတမ်းနေတင်ထားပြစ်တယ်ဘယ်တော့မှဘာအကြောင်းရောက်ကြောက်မယ်လို့လို့ပဲထုတ်ဘူးဘယ်တော့မှမထုတ်တဲ့အားလေးပေါ့နော်အဲ့ဒါကြောင့်အခုဒီ covid ဖြစ်တဲ့အချိန်မှာစဉ်းစားရဲငါတို့ထုတ်ကြမလားမထုတ်ပါဘူးလားစဉ်းစားဒါမဲ့လည်းကိုယ်တွေလည်းခက်ခဲသလိုအကုန်လုံးခက်ခဲနေကြတယ်ဝင်နေနေဆိုလည်းဒါကိုယ်ဝင်နေနေဆိုတာကိုယ်ထက်တော့ကိုယ်ခက်ခဲပါတယ်ခက်ခဲတော့ကြတော့ဒီစရိတ်တွေဆိုတာလည်းမပေးလို့ရလည်းမရတော့စရိတ်တွေဆိုတာလည်းထုတ်ပေးရတော့မယ်ဝင်နေနေဆိုတာလည်းတို့လည်းဟိုသူတို့အနေနဲ့ကြပို့ဆိုးတာပေါ့ပတ်စံစုဖို့ပါညာဆိုတလားစိတ်တလားလောင်းအောင်သုံးနေရတယ်ကိုဒီခကြီးထဲမှာကြတော့အဲ့လိုဆိုတော့သူတို့လည်းကိုကပေးချင်တယ်ပေးချင်တော့ကြတော့အဲ့စိတ်ထဲမှာနေရာသားပြီးတော့တစ်ခုကောင်းတာကတစ်ခုဆိုရင်တယောက်နဲ့တယောက်က
ยังยี่สิบโลเดียวสิเดียวสิเนี่ยโอ้ยี่ไม่เลยพี่เนี่ยเลยป่าวเลยยังไงเลยเดียวเลยตุ๊ดจีด่ารอโอ้ยี่สิบโลทุกคนสกุลเช่นเนี่ยสุดเลยตุ๊ดเช่นเนี่ยพี่เด็กจำโลยังไงเราไอ้เราไม่ยี่อะไรป่าวมาเราใครแค่ไม่เชื่อตัวจำโลอะไรเราเนี่ยเราเส้นดีป่าวสุดช่วยซีว่าสุดตุ๊ดจ่ายค่ะมาไอ้ใครแค่ยาตัวเราสู้เลยป่าวสุดเดียวก็จะลูกปีเช่นเนี่ยว่ามาวันนี้เราทำปีเช่นเนี่ยนั่นเป็นเดียวก็จะเราปีเช่นมาปีได้ไหมไอ้เราไม่บอกเนาะไอ้เราไม่พี่เด็กทำอยู่ใจปูพี่เราโอ้ใส่ดอกอ่ะบ่เนาะตะคู่ๆซวยเดี๋ยวเนี่ยก็เตียวลงขึ้นเลยซวยแล้วเตียวก็ไล่ลงผู้อ่ะบี้ได้อ่ะไม่รู้โหลงไปผิดแต่บ่เนาะไอ้หล่มမျိုးผิดแต่ด้วยจังหมดแล้วဟုတ်တယ်เตียวขึ้นเนาะอ้าผิดอ่ะเตียวๆอ้าปี้ผิดดิดีกาละบ่ซุเลยเอ๊ะงารู้เว้ยผิดตาบ่ฮู้ผู้อ่ะตัวใหญ่เลยผิดดิงาเนี่ยผิดจ๋าเลยไอ้เนี่ยมางารู้အကောင်းဆုံးဘယ်လိုဖြတ်ကျော်ကြမလဲပေါ့အဲဘယ်တော့မှမလို့တော့ပါဘူးပေါ့နောက်နေ့သတင်းကျကာလာရရင်အဲပြန်ပြီးဆက်ပြေးသွားမှာပါဆိုရင်အချင်းချင်းအဲ့လိုပဲအားပေးပြီးတော့နေဖြစ်တာပေါ့နော်ဟုတ်ကဲ့ပါ